I be with you on your journey of life. တိုင်းဒေသကြီးနဲ့ပြည်နယ်တွေမှာတရားမဝင်တစ်ခုတ်လဲပြီးထုတ်လုပ်တဲ့ယူရောင်းချနေတာတွေကိုဖမ်းဆီးနိုင်မှုအတွက်ဒေသခံတွေကိုအခြေပြုပြီးလူမှုအခြေပြုစောင့်ကြည့်ခြင်းနဲ့သတင်းပေးပို့ရေးစနစ်ကိုစတင်လှုပ်ဆောင်နေလို့သိရပါတယ်။ဒီကနေ့နေပြီးတော့သင်္ကဟဟိုတယ်မှာမဲခေါင်တက်တော်များအတွက်ဒေသခံတို့ရဲ့အသံနိုင်ငံအဆင့်ကဏ္ဍဦးအလို့ယုံဆွေးနွေးပွဲမှာတယန်ဇာတာနဲ့တဘောအပဝင်ထင်းသေးဝန်ကြီးဌာနပြည်တော်စုဝန်ကြီးဦးအောင်ဝင်ကပြောဆိုလိုက်တာဖြစ်ပါတယ်။ဆွေးနွေးကဒေသခံပြည်သူများပူးပေါင်းပြီးတော့တက်မောက်ကိုဟိုရှိတဲ့အရင်ကျုပ်ကိုဖောက်ထုတ်ပြီးတော့တက်တော်စီဌာနရှိမယ်။နောက်ကျွန်တော်တို့ဒီကျွန်တော်တို့မှာတက်တော်ရေးရှိတယ်။နောက်တခြားကျွန်တော်တို့ဌာနဆိုင်နဲ့ပူးပေါင်းပြီးတော့ဖန်ဆီးမှုအစီအစဉ်ကိုခေါ်တာပါ။အဲ့ဒီအစီအစဉ်ကိုလုပ်ဖို့အခုလည်းကျွန်တော်ဆောင်ရွက်နေစေဖြစ်ပါတယ်။ဒေသခံအများစုပါဝင်နေစောင့်ကြည့်ခြင်းနဲ့သတင်းပေးပို့ရေးအဖွဲ့ကိုပြီးခဲ့တဲ့နှစ်လကစတင်ဖွဲ့စည်းခဲ့ပြီးတဲ့နောက်စမ်းသပ်လှုပ်ဆောင်နေဖြစ်တယ်လို့ဆိုပါတယ်။ဒါအပြင်တက်တော်တည်ရန်စားတာများစီမံအုပ်ချုပ်ခြင်းကိုလည်းဒေသခံပြည်သူတွေအစိုးရမှုတဲ့အဖွဲ့အစည်းတွေထိရောက်စွာပူးပေါင်းပါဝင်လာဖို့လိုအပ်တယ်လို့ပြောင်းစုဝန်ကြီးကပြောပါရယ်။လက်ရှိတိုင်းနယ်ပြည်နယ်တွေမှာနှစ်လအတွင်းတစ်မောင်းကုန်ထုတ်လုပ်တာတွေတင်ဆောင်တာတွေရောင်းဝယ်မှုတွေကိုထိတာတဲ့ဖမ်းဆီးမှုတွေပြုလုပ်နေတာကအစိုးရအဖွဲ့တွေရဲ့တင်းပြပေးမှုတွေကြောင့်ဖြစ်တယ်လို့ပြောင်းစုဝန်ကြီးဦးဝင်းကဆက်ပြောပါရယ်။လက်လက်မှီရာရှိတယ်မှီရာရှိတယ်လေ။လက်လက်မှီရာကျတော့ကျွန်တော်တို့အဓိကတော့ဟောတက်မလို့အားကိုးရတာပေါ့ဗျာ။အဲဆိုကျွန်တော်တို့လည်းလက်လက်မှီဘူးကနကျွန်တော်တို့ပြောတယ်ကနပြောတယ်တတော်ကြတဲ့လက်လမ်းမှာပြအဲ့တော့ကျွန်တော်တို့ဟာပေါ့တက်မတော်ပဲကျွန်တော်အာကူပြီးအဲ့ဒီနဲ့သူတို့နဲ့ပဲပေါင်းစည်းပြီးတော့ပဲကျွန်တော်ဖန်ဆီးရပါတယ်အခုအခါမှာတော့တတော်ရဲဝန်ထမ်းဌာနဆိုင်ရာအဖွဲ့ရက်ဖက်အဖွဲ့စည်းဒေသခံပြည်သူတွေနဲ့ပူးပေါင်းပြီး